ဘုရားကနာမထောင်တဲ့အတွက်ကြောင့်မလို့ဒီအတွင်းလေးဆက်ခြင်းကိုခံရတယ်ဥပမာဒီဂိတောင်ရဲ့ခေတ်ကာလမှာဆိုရင်မိဒရလူတွေကဂိတောင်နဲ့ဣဒရလူတွေကိုချက်စီးဖို့ရန်အတွက်ဘာလို့လဲသူတို့စစ်တိုက်လာကြတယ်ဖန်စီသွားတယ်သူတို့ကျုံခံရတယ်အဲ့ဒီခက်မှာဘုရားကတွေ့ရဲ့လူဂိတောင်ကိုတွေ့ဝိညာဉ်တော်ရဲ့လှောက်ရှားခြင်းအဖြစ်လာပြီးတော့ခေါ်တယ် ကောင်းတယ်တမန်ရောက်လာတယ်ဂိတောင်ကိုလာတွေ့တယ်တွေ့တဲ့ခါမှာဂိတောင်ကိုဘုရားကပြောတယ်မင်းကယူရင်ယူခောက်ချင်းခံရတဲ့သူဖြစ်တယ်ခွန်အားချင်းစစ်သူဖြစ်တယ်ငါ့ရဲ့လူမျိုးတွေတော့မင်းတိုက်ရမယ်ဘုရားလို့ပြောပြတဲ့ခါမှာဂိတောင်ကိုဘာပြောလဲဆိုရင်ဂိတောင်မင်းသွားပြီးတော့မင်းအဖေအိမ်မှာရှိရစ်ပလင်တွေကိုသွားပြီးတော့ဖြစ်စီရမယ်မင်းတို့ရဲ့လူမျိုးကငါ့ကိုကိုးကွယ်ဖို့ရန်တော့မခန့်
Dabado payare go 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 to a jibble and go low pure throw go away ja. Any yaw payaba purizo. Any jibble and go piama. Any jibble and go pitsi ate. Lamino in nine and a tissue drama. La alone. Hallelujah. Any tomorrow at the dama. Pure chop to see the jibble and go. Tomorrow pissy boy. ရှင်လည်းဘာမှမဖြစ်ပါဘူးကွာငါတို့နိုင်ငံပြောင်းလဲတာပြောင်းလဲမှာပဲကွာငါတို့လူမျိုးတွေကတိကျခံရမှာကဲတိကျခံရမှာပဲကွာကိနောင်လို့စဉ်းစားလို့ရတယ်အဲ့ဖခင်ကပြောတယ် ဖြစ်တယ်ထာဝရဘုရားဖျားတည်တယ်ဆိုရင်ထာဝရဘုရားကိုးကွယ်ပါဘာသာဖျားကဖျားတည်တယ်ဆိုရင်ဘာသာဖျားကိုးကွယ်ပါအဲ့တော့ဘာသာဖျားရဲ့ရစ်ပလင်တွေကိုအေလိယကဖြိုချဖြစ်စီခဲ့တယ်ဆိုတာမြင်တွေ့ရအာမင်အာမင်အတိဖေကပါလေရစ်ပလင်တွေဟာဖျားတည်ရဲ့အလုံးလုံးဖို့ရန်အတွက်ပထမဦးဆုံးဖြိုချရမယ့်အရာတွေဖြစ်တယ်ဒီကျွန်တော်တွေအသက်တာထဲမှာရစ်ပလင်တွေနေရာယူနေသလား ဒီလိုစဉ်းစားဖို့လိုတယ်ရစ်ပလင်ဆိုပါလေကျွန်တော်တို့ဟောရှိအခန်းကြီး30အငယ်1ကိုဖတ်ကြည့်အောင်ဒီလိုလားစိတ်နှခွာရှိချစ်ချစ်အဖြစ်တန်ကိုခေရကြလိမ့်မည်သူတို့ရစ်ပလင်လို့ကိုကိုရိုနာဖြိုချပြီးရုပ်သူစိတ်ထုတို့ကိုလည်းဖြစ်စီတော်မူအဲ့တော့ဒီမှာဗာမြတ်လဲဆိုရင်ရစ်ပလင်ဆိုတဲ့နေရာမှာဘာလဲဆိုရင်စိတ်နှခွာဖြစ်ခြင်းကိုပြောတာဖြစ်တယ် တနည်းအားဖြင့်ဖျားသခင်လည်းမဟုတ်ဖျားသခင်လည်းဟုတ်ခွာလည်းဟုတ်အဲ့လိုမျိုးယေရှုလည်းဟုတ်တယ်အရက်လည်းဟုတ်တယ်ယေရှုကလည်းချစ်တယ်လမ်းကစားကိုလည်းချစ်တယ်ယေရှုဝိညာဉ်တော်ကိုလည်းချစ်တယ်ဒီမဟုတ်တာအားလုံးကိုလည်းချစ်တယ်ဖျားတယ်မဆိုင်နဲ့အရာလောကအရာတွေကျွန်တော်တို့ချက်အဲ့ဒါဘာလဲဆိုကျွန်တော်တို့သက်တာထဲမှာရစ်ပလင်ရှိနေတာဖြစ်တယ် ကြည့်တော့ကိကလာမဖျားကသူ့လူတွေကိုသူ့ကိုယ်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 ယူပြီးကောက်ထားတယ်ဒါပေမဲ့အဲ့ဒီလူတွေကအခြားဖျားတွေကိုကိုယ်ကိုယ်ပဲအဲ့ဒီကျမတို့လည်းဖျားကကျမတို့ကိုသူ့ကိုယ်ကိုယ်ကိုယ်ပဲယူတော့ခတ်ထားတယ်ဒါပေမဲ့ကျမတို့ဘာဖြစ်လဲလောကကိုလည်းကျမတို့ကိုယ်ကိုယ်ပဲအဲ့လိုကိုယ်ကိုယ်ဆိုတော့တကယ်ဘယ်လိုမျိုးသွားလို့မရတော့မဟုတ်ဘူးဒီလိုမလုပ်ပေမဲ့နှလုံးသား
Don't come on. Yes, Lord. I believe you are okay. Not how I do not can change here. Hola, I love you to Sashida. Pale, do you want to come to the water? And Pale, sing the choir, chill it, chill it. No, Kayo, pay out the king. A great little me of Yajamola. Do we may? Amida Lambala. No, Kaha, the way and Namapala. Yes, I'm not ready, ma. Hallelujah, pay our mention. Oh, no, which I know. I can't even talk about Loka, the Bala, the Runama. Look what's wrong, the Richard. Did you much about any Saint Korea? You are Saint Korea. Wow, wow, wow. Tarapia, pay up today, so ye. Tarapia, go with. Be a guy. Take it, be a guy.
Then it's a white coat, Bala, Bala, Bala,
tua lure go la la ba be ya la la ba za ba de na pasa mani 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 be ya tua tu ko ko ye la le ri ya ri kaung le la pasan be ye tu lu chwe wa si a lo yong chi ya a me tu lu kho ja de wa mi lu kaung ya ni mi cha be ba wa mi kho ja a me ta ya lo kho le ta le lo kho le ba la bya kaung ya ni mi ne ma thu a e li ya kho le thamra bya lo kho le kaung kaung ya ni bya de ka mi cha be ရင်ပူဆိုတယ်အဲ့တော့လောကကဘာလို့ကြားလဲအဲ့ဒီရစ်ပလင်မှာအကောင်တွေကိုတတ်တယ်
ala twe tone re be a phale sacrifice lo be sacrifice lo de sa phale a phu kha be ya ho la ye ka mo we ya de a ni a ka mo tat ya de tat ya so a ye ka mo ma phe ya de te ya ho de no a phu kha be ya de mai swe tin ma ti lo te ya le lo ka twe ye ple ma to phu so yin le a phu kha so a shi yes ဘုရားကိုလာကိုကိုရဲ့ခါမှာလေအဖို့ခါရှိတယ်လောကမှာကိုကိုနေနေအဖို့ခါရှိတယ်မသိလို့တာလောကကောင်လဲရလွတ်လပ်တယ်တဲ့ဘုရားကနှုတ်လဲရမလွတ်လပ်ဘူးအဘမကြာချင်းကုန်းကုန်းမှာကုန်းကုန်းမှာဟုတ်ပါရဲ့ဝမ်းမြောက်ခြင်းကုန်းမှာဆရာဆရာဖတ်လို့လေကိုကိုရဲ့ရတယ်မှာအဖို့ခါရှိတယ်ဒီပါဖို့ကပြရတယ်တိတိုင်းကြီးကမှမလို့အရင်ကြည့်ဘာပြရလဲသူရဲ့သားသမီးတွေတဲ့သူတို့လေရီရာလီကောင်းဖို့ရန်တော့အဲ့ဒီအချိန်မှာဘာလုပ်ပါလဲသူရဲ့သားသမီးတွေရစ်ပူစွာတယ်ရှင်လည်းရစ်ပူစွာတယ်ဒီကမှမလို့ရစ်ပူစွာတယ်ရစ်ပလင်းစွာအဖို့ခါရှိနေတာဖြစ်အဲ့ဒါကဘယ်တည်းရွေးစရာရှိတယ်ချောင်းမြည်ကြီးမှအသက်ရှင်နေတာဘုရားတို့ဖို့ခါပေးမလားလောကတော့ဖို့ခါပေးအဲ့ဒါကဘုရားမပေးဘူးမမနေချင်တယ်လို့နေမနေတော့ချင်လို့တော့ပဲမထင်နဲ့မထင်နဲ့ဘာလို့ခုမဲ့မင်းစစ်ချက်လို့ခုမဲ့ရှိတယ်တင်တော့တင်နေလို့ပဲမရဘူးဘုရားတို့တက်ရှင်ရှင်မရှင်လက်စိုးတော့အသက်ရှင်ရမှာဘာတူရစီမမခံအဲ့ဒီပြောနေကလေးဝါအမမာနာကြီးရဲ့လက်စိုးရဲ့အစီအခံလေရလောကအတွက်တရစ်ပူဇော်မယ်ဆိုရင်တော့ဖုခပူရ Yes ယေရှုတည်းရစ်ပူဇော်တယ်အဖုခပေးရတယ်အာဗြဟံဘုရားတောင်းတယ်မင်းရဲ့တောင်းဘောက်ပေးပါအာဗြဟံဘာလို့လဲသူ့တောင်းကိုရစ်ပူဇော်ဘုရားကိုပူဇော်လာနတ်ဆိုးပူဇော်ဘောဘောဘုရားကိုပူဇော်ဖို့အတွက်ဘုရားတောင်းတဲ့ဖုခရှိလားရှိတယ်သူ့တောင်းကိုတောင်းတယ်ထနေသူ့တောင်းကိုတပ်ဖို့ရင်တော့ရစ်ပလင်မို့တင်နေခါတော့တပ်ဖို့ဒါနဲ့ယူရတဲ့အချိန်မှာကောင်းမင်ကနေအတန်လာတယ်အာဗြဟံမင်းရဲ့တောင်းမှုချင်းနဲ့ငါကမှပြင်ဆင်ပေးထားတဲ့တိုးတကယ်ရှိတယ်။အာမင်။အဲ့တိုးတကယ်ကဘုရားယေရှုကိုပြောတာ။အာမင်။ဒီနေ့ကျွန်တော်တို့ဘုရားကိုကိုးကွယ်တဲ့အခါမှာကျွန်တော်တို့အတွက်အဖို့ခါဘာတူလဲယေရှုခရစ်တော်ဖြစ်တယ်။အာမင်။အာမင်။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီယေရှုခရစ်တော်ကိုအမိပြုပြီးတော့ဘုရားရဲ့ရှေ့ကိုကျွန်တော်တို့ကဝင်ဖို့ရန်တော့Hallelujah. Amen. ဒီကောင်းမှုကုတော်ရင်းနဲ့ဒီကျိုးစားအထုံးမှုတွေအဖို့ခါတွေကိုပေးပြီးတော့ဘုရားရဲ့ရှေ့ကိုလာရတာမဟုတ်ဘူး Yes. ဒီ tomorrow ရဲ့ဖို့ခါကိုယေရှုကားတဲ့ပုံမှာအကုန်ပေးခဲ့ပြီးပြီဖြစ်တယ် Hallelujah. အဲ့တော့ယေရှုခရစ်တော်ရင်းပေးခဲ့တဲ့အဖို့ခါကိုပဲအမိပြုတ်ပြီးတော့ tomorrow ကကိုယ်ခွေရုံပဲ Amen. လောကမှာတင်ကိုယ်ခွေမယ်ဆိုတော့တဲ့အဖို့ခါတဲ့ချွေးနဘဝချွေးချင်းမှကြောင်းတဲ့ရှေ့ရမယ်။တင်းစိတ်ချီကိုရမယ်။ Yes sir. တင်းရှင်းမြတ်ရအောင်နှစ်ဆွေအလုံးတကတုံးခုရှိ။ခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းမှာကငါလာတယ်။နောက်သူကလာတယ်။နှစ်ဆွေကလာတယ်လို့ပြောထားကျမ်းစာထဲမှာ။ယောဟန်10မှာ။ဟုတ်လား။တခိုးဒီခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းမှာလာ။လောကနဲ့တတဘာတို့လာတယ်။ဒီတော့ပဲလာတာ။အဲ့တော့ပြီးတဲ့ဘုခတ်တဲ့ညီအားလုံးနဲ့ဒီကိုမှမှာလို့ဖယားကိုတင်ပေးရတဲ့အဖို့ခါကယေရှုကတင်ကိုစားပြီးပြီလားဖြစ်တယ်။ဒီကြောင့်မင်းစနေဘေးဖယားကိုတင်ကိုခွေပါလေ။ဘေးရစ်ပလင်ကိုတင်တီပါလေ။အာဗြဟံကိုဖယားအတွက်ရစ်ပလင်ကိုတီပါ။အာဗြဟံဖယားအတွက်ရစ်ပလင်တီတဲ့အခါမှာအဲ့ဒီနေရာမှာဖယားရဲ့ထောက်ပံ့ခြင်းရှိရဲ့။ဖယားတင်မလုံးသားမှာလောကကိုနေရာမပေးမနဲ့ယေရှုကိုနေရာပေးမယ်။တင်မလုံးသားမှာဖယားကိုနေရာပေးမယ်ဆိုရင်တင်မဘွားအတွက်ဖယားကပြင်းစံပေးတယ်ပြင်းစံပေးတယ်သုံးတကယ်ကိုအာဗြဟံကပြင်းစံပေးတယ်သူဘဝတော့လိုအပ်တဲ့အရာတွေဘုရားကပြင်းစံပေးတယ်ဟာလေလုယာဟာဒီတင်ပြရတဲ့အဖို့ခလောကတော့အယံများလို့နေမတန်ဘူးဖြစ်တယ်ဟာကိုရစ်ပလင်ဆိုတဲ့နေရာကဘာလဲဆိုလို့ရှိရင်စာရရဲ့စပွဲဖြစ်တယ်ရစ်ပလင်ဆိုတဲ့နေရာကမဆိုးရင်ခင်းစားတဲ့နေရာ
ရှိတဲ့နေရာဘာလဲဆိုလို့ရှိရင်ယေပလင်ထဲမှာလူတွေကဘာလို့ကြားလဲပြင်းပြွေးကြားတယ်
Yebleha, brenye pwere ni apele. Abraham nga iza kupuzo vire ka, peyangia Abraham ni brenye pwere. Abraham, niya nga tawe piroma minyene etwa, minyawe ma pitroma minyewa. Peyangia brenye pwere. ตัวยิบเปลเปไล่ได้ค่ะเมียไปไล่ได้ค่ะตัวอ่ะบาลุไล่ได้ตัวเนี่ยบริญญ์พွဲไล่ได้ครับเมียพระบรมขวารอบลูกเปียวไล่ได้ครับเมียเนี่ยตัวตัวอเมริกันชื่อเมลูเปียวไล่ได้อย่างอเนียเมียเลยดิยิบเปลโลติสัตติดาโลเมียอูเพลดิยิบเปลสัชชิเลยจังอ่ะตัวอเนียเมียเลยไอ้พญาเกงโลยิบเปลเปทาพี่รอโกกเวเมซวยเนาะเตพระยาเนี่ยบริญญ์พွဲล่ะ Tomorrow, the Nathan Nibulu, and Shipley, and Tomorrow, a Tenema, Loka, Shipley, and Lamba, T. H. Moose, or you.
le na ma thong lo pye le bya ga pyo le chimwe la la me sao khun ye sao ma lo pyo le ga khun chimwe la o tu ma sao ma tu tu twa ti lai de tu ma lo ya le lo ku twa lo de bya bya sao na ma thong le cha me bya si te na bya sa ga ko na ma thong le ta ta shi ni da la bya ma lo khai ma ma lo ni ni la အမှုဖျားလောက်ခိုင်းတော့မလို့ပဲမနေနေလားတဲ့ဘွားတတာတွေမှာနာခံခြင်းအဖြစ်ဘုရားနဲ့မဆိုင်တဲ့ရစ်ပရင်တွေကိုဖယ်ရှားရအောင်အဲ့ဒါကိုတံဘလုံးမျိုးမနေရစ်ပရင်တွေတံဘလုံးဖြစ်စီရမယ်ဆိုရင်ကိုယ်ဝေခြင်းအဖြစ်ဖြစ်တယ်ကိုယ်ဝေခြင်းဟာဘုရားကိုတင်ရစ်ပူဇော်နေခြင်းဖြစ်တယ်ဒီခင်မာတို့ကျမတို့ကဘုရားကိုကိုယ်ဝေဖို့ရအတွက်အကောင့်တွေကိုတတ်ဆရာမလို့လို့ကျမတို့ဘုရားကိုကိုးကွယ်ဖို့ရတဲ့တတော်တိုးတွေနွားတွေကိုကျမတို့တတ်ဆရာမလို့တော့ဒါပေမဲ့ကျမတို့အဲ့ဒီအကောင့်တွေကိုမတတ်ချင်အကြောင်းရင်းမှာဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ဟာအဲ့ဒီအကောင့်တွေကိုစားအဲ့ဒီအကောင့်တွေထက်တာ၍မြင့်တဲ့ယေရှုအတွက်ကိုခန္ဓာဘုရားရဲ့ရှိမှာရစ်ပူဇော်ခဲ့ပြီဖြစ်တာအာမင်ဘုရားလုံးစားအတွက်ယေရှုရစ်ပူဇော်ပြီအဲ့ကျမတို့လုံးဝမယ့်အလုပ်ကဘာလဲဆိုကိုးကွယ်ဖို့ဖြစ်တယ်ယေရှုရဲ့ဝိရောကိုယ်ဝင်ဖြစ်တယ်။ယေရှုအသေးခံခြင်းကိုချီးမြှောက်ဖို့ဖြစ်တယ်။ယေရှုခရစ်ရဲ့ဟောပေးခဲ့တဲ့အရာတွေကိုချီးမွမ်းဖို့ဖြစ်တယ်။ဘုရားရဲ့ကောင်းမြတ်ခြင်းကိုယ်ဝင်ဖို့ဘုရားရဲ့ခြေဆုတော်ဘလို့ဘုရားကတင့်ပေါ်မှာခြေဆုတော်ကြီးမားတယ်။သူ့တပါးလေးသောသားတော်ကိုတင့်ဖို့ပေးတာဖြစ်တယ်။အဲ့တော့ဘုရားရဲ့ခြေမားသောတဲ့ခြေဆုတော်အဲ့ဒီရောက်ကျွန်တော်ကိုယ်ဝင်ရမယ်။ဟာလေလုယာ။ကျွန်တော်ဘုရားတကယ်ဒီနေ့တနာချင်းကယူနာတော်ကိုယ်ဝင်ရမယ်။ယေရှုခရစ်တော်ရဲ့မြင့်တာတော်ယေရှုခရစ်တော်ရဲ့但是呢，为了没得还要配置，哎，你呀，我今晚都后悔呀，妈批嘞。阿妹，阿妹，哎，我你呀，我讲嘞，今晚都到那个培养都十不能定的啦。阿妹，他不咯，印度噶，他也在到那嘛，反正那边十不能定路没呀嘞。但啊，培养我后悔呀，在到那边没妈的呀，妈批嘞。阿妹，阿妹，培养点没事。ရှင်တို့ရဲ့ရစ်ပလင်တည်တဲ့အတိုင်းဖြစ်စေချင်။အဲ့ရစ်ပလင်ဒီအားလုံးဖြစ်စေချင်။အာမင်။ကိုးကွယ်ခြင်းအဖြစ်ဖြစ်စေရမယ်။အာမင်။ဆုတောင်းခြင်းအဖြစ်ဖြစ်စေရမယ်။အာမင်။အဲ့လီယာလိုပဲဖခင်ကိုခေါ်ရမယ်။ကိုရောမင်းနဲ့ဆက်ပါ။အာမင်။အဲ့ဒါဘာလို့လဲ။အဲ့လီယာရဲ့ဆုတောင်းခြင်းဖြစ်တယ်။အာမင်။ဒီဆုတောင်းမယ်ကိုရောကျွန်တော်အထင်မှရှိနေမတန့်ရှင်းတဲ့ရစ်ပလင်တွေကိုဖယ်ပေးပါ။ကိုရဲ့ဝိညာဉ်မင်းနဲ့ကျွန်တော်ကိုတွန့်ထိပ်ပေးပါ။ကျွန်တော်ကိုယ်ကယူတမှဖြစ်ပါပါ။ကျွန်တော်ရဲ့မီးတော့ကိုလို့ရတယ်။ကျွန်တော်တာမန်ခရီးအေးတဲ့ခရီး၊နွေးတဲ့ခရီးကျွန်တော်မပြည့်စုံ။ကိုရဲ့မီးနဲ့ပြည့်တဲ့ခရီးကျွန်တော်
ဖျားကိုယ်ကိုယ်နဲ့ယစ်ပနေနေရာနေပြီးတော့အာမင်ပါဘုရားအာမင်တဲ့ဖျားတခင်အမင်းကိုယ်ကိုယ်နဲ့အသက်တာရှိရမယ်အာမင်အဲ့ဒီကိုယ်ကိုယ်ချင်းကဖျားကိုရစ်ပူဇော်နေခြင်းဖြစ်တယ်အာဗြဟံကရောက်တဲ့နေရာတိုင်းမှာဖျားကိုယ်ကိုယ်နဲ့ယစ်ပနေမှုတည်တယ်ဟာလေလုယာအာမင်ဒီနေ့အဲ့ဒီနေရာတွေကဖျားလာတယ်သူ့သားမြေးတွေလည်းဖျားကိုယ်ကိုယ်နဲ့နေရာဖျားလာတယ် Hallelujah. Amen.